ဖြစ်ပေါ့เนาะဘယ်ချိန်မှာပါပဲမင်္ဂလာဆောင်ဆောင်ပူဆောင်တဲ့အချိန်အကောင်းဆုံးချိန်မှာပဲအာနှစ်တရာတိုင်းပေါ့เนาะပျော်ရွှင်စွာနဲ့လက်တွဲနိုင်ကြပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်ဝမ်းသာပါတယ်ဟိုဘွားတို့တကြံ Skynet မန်တက်မှာလဲအကိုကဒီပွဲလေးအကြောင်းပြပြတယ်တော့သူ့မျိုးသမီးနဲ့လည်းမိတ်ဆက်ပြီးတော့အရန်ကိုလိုက်ခတ်နေပါတယ်ကျွန်တော်တို့ကျွန်တော်တကယ်ချင်းပေါ့เนาะကျွန်တော်စိတ်ထဲမှာရှိရတဲ့အမှန်တမ်းပြောရင်သူထူးဆန်မိမယူရတာကျွန်တော်ဘလို့မှမတွဲမိဘူးအခုတူတကယ်အိမ်အောင်ကြပြီမိမယူပြီအိမ်အောင်ရှင်တယောက်ဖြစ်ပြီအဲ့တော့ကျွန်တော်တကယ်ချင်းကျွန်တော်ဒီနေ့ကနေတိုက်တွန်းချင်တာအိမ်အောင်ဦးစီးကောင်းတယောက်ဖြစ်ဖို့အတွက်တိုက်တွန်းချင်တယ်ဆူတောင်းလာတဲ့ဆက်ဟုတ်ကဲ့အဲကျွန်တော်ရဲ့အကိုကြီးအဲမင်္ဂလာတက်တန်းအဆုံးထိပေါင်းသိနိုင်ပါစေဟိုအောင်မင်းရောပေါ်ဖတ်နိုင်ပါစေလို့ဆုတောင်းပါတယ်